မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့အောက်တိုဘာလ18ရက်နေ့အသံလွှင့်အစည်းအဝေးတွေကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့စကိုင်းတိုင်းဒေသကြီးကလေးမြို့နယ်အတွင်းကကလေးကန့်ကောလမ်းပိုင်းဖြတ်တန်းသွားလာခွင့်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကတနင်္ဂနွေနေ့ကနေစပြီးတော့ကန့်သတ်ထားလိုက်ပါတယ်။ရခိုင်ပြည်နယ်ကမြို့တွေမှာစစ်ကောင်စီကအခုရက်ပိုင်းအတွင်းလူလက်နက်ရိတ်ခါဖြည့်တင်းမှုတွေလုပ်နေကြပါတယ်။တဲ့င်းလွာတွေထဲမှာတော့မြန်မာနိုင်ငံတက်လွားအယက်သား၁၀ယောက်ထက်မနည်းအစုလိုက်အပြုံလိုက်အသက်ခံရတဲ့ဖြစ်စဉ်၁၂ခုအနည်းဆုံးရှိခဲ့တယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကထုတ်ပြန်လိုက်ပါတယ်။လူထုထိခိုက်ဒေဆုံးမှုနည်းဖို့လက်နက်ကင်အဖွဲ့စည်းတွေအနေနဲ့တိုက်ပွဲဖြစ်ပွားမှုကိုချင်းချိန်တင့်တယ်လို့တိုင်းသားအဖွဲ့စည်းတချို့ကဘာလို့ပြောဆိုလိုက်တာလဲဆိုတာနဲ့မြန်မာနိုင်ငံမှာဘယ်ယုံဌာနတွေမှာလက်ပေးလက်ယူမှုတွေအများဆုံးရှိနေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါစကိုင်းတိုင်းဒေသကြီးကလင်းမြို့နယ်အတွင်းကလေးကန့်ကောလမ်းပိုင်းဖြတ်တန်းသွားလာခွင့်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေအောက်တိုဘာလ15ရက်နေ့ကစပြီးကန့်တတ်ထားတယ်လို့ကလေးမြို့နယ်တောင်ပိုင်းဘက်ကကြေးရဒေသခံတွေကပြောပါတယ်အခုလိုဖြတ်တန်းသွားလာခွင့်ကိုပိတ်ပင်ထားတာကြောင့်ကလေးမျိုးပေါ်ကိုကြမ်းမာရေးရစေခံပြရတာပြင်လူမှုရေးအတိုင်းဝိုင်းမှာလည်းအခက်အခဲဖြစ်နေတယ်လို့ကလေးမျိုးတောင်ပိုင်းကကြေးရွာတွေကဒေသခံတွေကပြောပါတယ်ကလေးတောင်ပိုင်းကြေးလက်ဒေသခံတွေဟာအရင်တုန်းကကလေးကန့်ကောလမ်းပိုင်းပိတ်ထားတဲ့အချိန်ကလေးမျိုးနဲ့အနောက်တောင်ဘက်ပိုင်းကနေဒေါ်လာအတိုင်းကလေးမျိုးပေါ်ကိုလာရောက်နိုင်ပေမဲ့လက်ရှိမှာတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေကကလေးမျိုးနဲ့အနောက်တောင်ဘက်ပိုင်းကရှာတော်သုံးအိမ်စုမြို့လားဘက်ကိုစစ်ကြောင်းထိုးနေတာကြောင့်အဲ့ဒီလမ်းပိုင်းကိုလည်းအသုံးပြုလို့မရသေးဘူးလို့ဆိုပါရဲအခုလိုဖြတ်တန်းသွားလာခွင့်ပိတ်ပင်ထားတာကြောင့်ကလေးမျိုးပေါ်ကိုကြမ်းမာရေးရစေခံပြရတာအပြင်လူမှုရေးအပိုင်းမှာလည်းအခက်အခဲဖြစ်နေတယ်လို့ကလေးတောင်ပိုင်းကရွာခံတဦးကလည်းပြောပါရဲချင်းပြည်နယ်မင်းတပ်မြို့နယ်တွေကဒေသတွေကိုစစ်ကောင်စီကမြေပြင်စစ်ကြောင်းမထိုးနိုင်တော့တဲ့အတွက်ရွာတွေဘက်ကိုလက်နက်ကြီးပစ်ခတ်မှုတိုက်လေရင်နဲ့ပစ်ခတ်မှုတွေမကြာခဏလုပ်နေတယ်လို့ဒေသခံတွေကပြောပါတယ်။ဒါအပြင်အရက်သားနေအိမ်တွေပျက်စီးတာအိမ်မွေးတိရစ္ဆာန်တွေသေဆုံးတာကျောင်းသူကျောင်းသားနဲ့တက်ကြီးရွယ်အိုတွေအခုအပတ်တွင်ထပ်မံစစ်ပေးရှောင်နေရတယ်လို့မင်းတပ် CDF ကတနင်္ဂနွေနေ့ကထုတ်ပြန်လိုက်ပါတယ်။အာဏာသိမ်းမှုနှစ်နှစ်ခွဲကျော်ကာလအတွင်းချင်းပြည်နယ်ထဲမှာစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုကြောင့်ချင်းပြည်သူ52ယောက်သေဆုံးပြီး51ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ချင်းရဲရအဖွဲ့ချုပ်ကထုတ်ပြန်ထားပါတယ်။ထိုင်းနိုင်ငံနဲ့ထိစပ်နေတဲ့ဂရီနီပြည်နယ်စမဲဆဲမြို့နယ်ထဲမှာစစ်ပေးရှောင်ဦးရေတထောင်နီပါရှိနေပြီးသူတို့အတွက်အဝတ်အစားနဲ့မိုးကာတွေလိုအပ်နေတယ်လို့သိရပါတယ်။အဲ့ဒီနယ်စပ်တကြောမှာစစ်ပေးရှောင်စခန်း6ခုထိရှိနေပြီးအများစုကတော့တောတောင်ထဲမှာစစ်ပေးရှောင်နေကြတာဖြစ်ပါတယ်။အဲ့ဒီဒေသကိုလုံခြုံရေးအခြေအနေတွေကြောင်းအလူရှင်အဖွဲ့အစည်းတွေမရောက်ရှိနိုင်တယ်လို့ဇာနာရိတ်ခါနဲ့အထွေထွေလိုအပ်ချက်တွေများနေတယ်လို့စစ်ပေးရှောင်တွေကိုအကူအညီပေးနေတဲ့မော်ပရီမီယာကပြောပါတယ်ဒါအပြင်စစ်ရှောင်စခန်းတွေမှာလည်းစာတင်ကြောင်းရှိပေမဲ့လူအချက်တွေများနေတာကြောင့်ကလေးတွေကြောင်းတက်ခွင့်မရသေးဘူးလို့ဆိုပါတယ်တနင်္သာရီတိုင်းဒေသကြီးရေဖြူမြို့နယ်ဝတ်ချောင်းရွာတံတားအနီးမှာတော့စစ်ကောင်စီတပ်ကဖမ်းဆီးသွားတဲ့အမျိုးသမီးငယ်တယောက်ဟာတနက်တရားတွေနဲ့တေဆုံးနေခဲ့တယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီစစ်ကြောင်းဟာပြီးခဲ့တဲ့စက်တင်ဘာလ22ရက်နေ့ကရေဖြူမြို့နယ်ခမောက်ချောင်းရွာကအသက်20ဝန်းကျင်အရွယ်မဆန္ဒခိုင်အပါဝင်ဒေသခံ၈ယောက်ကိုဖမ်းဆီးသွားခဲ့ပါတယ်အဲ့ဒီတဲကမဆန္ဒခိုင်ရဲ့ရုပ်အလောင်းကိုအောက်တိုဘာလ14ရက်နေ့ညနေ 9:00 အချိန်လောက်မှာဝါချောင်းရတဒါနာမှာတေဆုံးလျက်ပြန်တွေ့ခဲ့တာဖြစ်ပါတယ်။မဆန္ဒခိုင်ရဲ့ရုပ်အလောင်းပြန်တွေ့တဲ့အချိန်မှာတော့ညနာမှာကြည်ဖောက်ဝင်ဒဏ်ရာနဲ့သွေးအိမ်ထဲတေဆုံးနေတာကိုလမ်းသွားလမ်းလာပြည်သူတွေကတွေ့ခဲ့တာဖြစ်ပါတယ်။ဒေသခံတွေရဲ့အဆိုအရစစ်ကောင်စီတပ်ကဖမ်းဆီးသွားတဲ့ဒေသခံ၈ယောက်တဲက6ယောက်ကပြန်လွတ်လာပြီးမဲ့မဆန္ဒခိုင်နဲ့ကိုသားကန်းတို့ကတော့ဆက်လက်ဖမ်းဆီးခံထားရတယ်လို့ဆိုပါတယ်
တချို့ဒေသခံတွေကတော့မဆန္ဒခံရာစစ်တပ်ကဖမ်းဆီးခံရပြီးအောက်တိုဘာလ၁မှအပတ်ထဲမှာပြန်လွတ်လာတယ်လို့ဆိုပါတယ်။ဒါပေမဲ့အောက်တိုဘာလ၁၄ရက်နေ့မှာပဲအရက်ဝင်းနဲ့လက်နက်ကိုင်တွေကထပ်မံဖမ်းဆီးသွားပြန်နောက်အခုလိုမျိုးပြစ်ခတ်တပ်ဖြတ်ခံရရလို့ပြောဆိုကြပါတယ်။တနင်္လာနေ့တိုင်းဒေသကြီးမှာပြီးခဲ့တဲ့စက်တင်ဘာလအတွင်းအရက်သား၂၉ရောက်တပ်ဖြတ်ခံခဲ့ရပြီးအများစုဟာလက
ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။စစ်ကောင်စီရဲ့အာဏာသိမ်းကာလအတွင်းကရားဂရနေပြည်နယ်အပါအဝင်မြန်မာနိုင်ငံဒေသအသီးသီးမှာအရက်သားပြည်သူ10ယောက်နဲ့အထက်အစုလိုက်အပြုံလိုက်တပ်ဖြတ်ခံခဲ့ရတဲ့ဖြစ်စဉ်20ခုကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကအောက်တိုဘာလ17ရက်နေ့ကထုတ်ပြန်လိုက်ပါတယ်။အသေးစိတ်ကိုတော့ကနရဝတီ Time သတင်းဌာနကမော်လီးမြာကစူးစီးထားပါတယ်။အဲ့ဒီဖြစ်စေတဲ့ကဂရီနီပြည်မှာ2021ခုနှစ်ဒီဇင်ဘာလအတွင်းကဖြစ်ပွားခဲ့တဲ့မိုဆိုဖြစ်စေအစုလိုက်ပြုတ်လိုက်တပ်ဖြတ်မှုအပါဝင်တခြားဒေသအသီးသီးကဖြစ်စေတွေပါဝင်နေတာပါစစ်ကောင်စီကတော့အခုလိုဒီမိုကရေစီနဲ့လူ့အခွင့်အရေးချိုးဖောက်မှုတွေတပ်ဖြတ်မှုတွေပေါ်တာဝန်ခံရမှာဖြစ်တယ်လို့ NLD ရဲ့ရန်ကုန်တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဟောဦးပပူဦးကပြောပါတယ်မြန်မာနိုင်ငံမှာ2021ခုနှစ်ဖေဖော်ဝါရီလအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာစစ်ကောင်စီခေါင်းဆောင်မင်းအောင်လှိုင်အနေနဲ့စစ်ရာဇဝမှုပေါင်းများစွာကိုကျူးလွန်ခဲ့တယ်။ဒါတွေအတွက်ကိုသူဟာတာဝန်ယူမှုတာဝန်ခံမှုအပြည့်ရှိရပါမယ်။တစ်ချိန်မှာဥပဒေကြောင့်ဟာသူဟာရင်ကိုယ်ရင်ဆိုင်ရမှာဖြစ်ပါတယ်။ပြည်တွင်းမှာရှိတဲ့ဥပဒေတွေအရရောနိုင်ငံတကာဥပဒေတွေအရရောသူဟာရင်ဆိုင်ရမှာပါ။အဆိုပါအစုလိုက်ပြုတ်လိုက်တပ်ဖြတ်ခံရတဲ့ဖြစ်စဉ်20ခုထဲမှာထိခိုက်နိုင်တဲ့သူစုစုပေါင်းလူဦးရေ962ဦးရှိတယ်လို့ထုတ်ပြန်ထားပြီးအသေးစိတ်အချက်အလက်ကိုထုတ်ပြန်နိုင်ဖို့အခက်အခဲရှိတာကြောင့်လိုအပ်ချက်တွေရှိနေနိုင်သေးတယ်လို့ဦးပပူဦးကဆက်ပြောပါတယ်။မြင်းမြင်းတက်တဲ့များနဲ့ကိုယ်တိုင်ကိုကြဂျုံတွေ့ကြရတဲ့သူတွေကိုတတ်နိုင်တဲ့လောက်ကျွန်တော်တို့တွေးဆပြီးတော့အချက်လက်များကိုစူးစီးထားခြင်းဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဒီဘက်ကတင်ပြထားတဲ့နေရာမှာတချို့အချက်လက်တွေကနော်လူကောင်းလူနေပါလိမ့်မယ်တချို့ဖြစ်ရတဲ့ပါကြမပါပါလိမ့်မယ်အစုလိုက်ပြုတ်လိုက်တပ်ဖြတ်ခံရမှုဖြစ်စဉ်20ခုထဲမှာမကွေးတိုင်းစကိုင်းတိုင်းပဲခူးတိုင်းကချင်ပြည်နယ်မိုးပြည်နယ်ရခိုင်ပြည်နယ်နဲ့ဂရီနီပြည်စတဲ့ဒေသတွေပါရှိပြီးစကိုင်းတိုင်းမှာအစုလိုက်ပြုတ်လိုက်တပ်ဖြတ်ခံရမှုကအများဆုံးဖြစ်ခဲ့ပါတယ်လူထုထိခိုက်သေးဆုံးမှုနည်းဖို့လက်နက်ကအဖွဲ့အစည်းတွေအနေနဲ့တိုက်ပွဲဖြစ်ပွားမှုကိုချင်းချိန်သင့်တယ်လို့တိုင်းသာအဖွဲ့အစည်းတချို့ကတိုက်တွန်းပြောဆိုထားချက်တွေကိုလွတ်လပ်သောမြန်သတင်းအေဂျင်စီကမီဒီယာကစူးစီးတင်ဆက်ပေးပါမယ်ရှင်ပြည်သူလူထုတွေနေထိုင်တဲ့ကြေးရွာမြို့ပြတွေမှာတိုက်ပွဲဖြစ်ပွားတာကိုရှောင်ရှားသိပြီးကြေးရွာတွေမှာတိုက်ပွဲဖြစ်တာကြောင့်လူထုထိခိုက်မှုဖြစ်ပွားနိုင်တာကိုသိရှိထားဖို့လိုအပ်တယ်လို့တအောင်းမြို့သမီးအဖွဲ့အစည်း DWO ပြောရေးဆိုခွင့်ရှိသူလူချီ15ကဆိုပါတယ်။ဒီရက်သားတိခိုင်မှုနဲ့အာမဖြစ်ရလေအောင်ဆိုရင်တော့အာဒီစိုက်ပွဲဖြစ်တာပဲရှိပြချာစစ်စင်ရေးကိစ္စလည်းပဲရှိရှိခြေရွာဒီအနီးနားမှာမြို့တွေနင်းနားမှာဒီလူထုတွေနဲ့လူထုတွေနေထိုင်ရာ area တွေမှာမဟုတ်တဲ့အာပုံစံမျိုးတွေတော့ရှောင်တယ်။အာပြည်သူလူထုကိုအနေနဲ့ကြာလုတ်ချင်းအားပြည်သူလူထုပေါ်မှာဘလတ်ချစ်တက်ရောက်နိုင်မလဲဆိုတဲ့ချင်းချင်းမှုတွေဆောင်ရွက်မှုတွေကိုအရင်ဆုံးလေ့လာတင်တယ်လို့တော့မြင်တာပေါ့နော်တကယ်လို့ဒါဖြစ်သွားပြီးဒီ area မှာဒီလိုမျိုးတိုက်ခိုက်မှုလုပ်ပြီးဆိုရင်တော့လူထုတွေဘလတ်ချစ်ထိခိုက်မှုမနိုင်မလဲဆိုတဲ့ဟာလည်းချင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 ်းနဲ့ဒီပုံမှန်ချင်းချင်းအဖြစ်ပြည်သူလူထုပေါ်မှာထိခိုက်မှုတွေကနည်းနည်းလေးတော့ရော့ကျသွားနိုင်တယ်လို့တော့ထင်တာပေါ့နော်2023ခုနှစ်ဖေဖော်ဝါရီလတရက်နေ့နောက်ပိုင်းဖြစ်ပေါ်လာတဲ့စစ်အာဏာသိမ်းမှုကြောင့်နိုင်ငံတော်မှာလက်နက်ကင်ပဋိပက္ခတွေကြက်ကြက်ပြက်ပြက်ဖြစ်ပေါ်လျက်ရှိနေပါတယ်။အဲ့ဒီပဋိပက္ခတွေကြောင့်လူသေဆုံးမှုနေအိမ်မီးလောင်ပျက်စီးမှုဈေးရုံစာတင်ကြောင်းဘာသာရေးအဆောက်အအုံတွေပျက်စီးဆုံးရှုံးမှုအယက်သားတွေဘေးလွတ်ရာထွက်ပြေးသိမ်းရှောင်နေရတာတွေဖြစ်ပေါ်နေပါတယ်။ဘလနဲ့ကအဖွဲ့အစည်းမစိုးအယက်သားထိခိုက်သေးဆုံးမှုမရှိစေဖို့လောက်ဆောင်ဖို့လိုအပ်တယ်လို့ကချင်နိုင်ငံရေးသမားဥကုန်းကောင်အောင်ခမ်းကပြောပါရယ်
အင်းအဲ့ဒီဟာဒီကြတော့လက်နဲ့ကန်အဖွဲ့စည်းပေါ့ဗျာစကားစပဲဖြစ်ဖြစ်တော်လိုင်းရဲ့အဖွဲ့စည်းပဲပြီးနှစ်ဖက်စလုံးအပေါ်မှာပဲမူတည်ပါတယ်အဲဒါကတော့ဘလောက်ထိချောင်မလဲဘလောက်ထိလုံမလဲနောက်တစ်ချက်ကတော့ကျွန်တော်ဒီကချင်ဒေသမှာဆိုကချင်ပြည်နယ်ကချင်လူမျိုးတွေရဲ့ခြေရွာဆိုဘိုးလုံးကတည်းကအကုန်လုံးပြည့်စည်ကုန်တော့ပေါ့ဗျာ ဒီကယကန်ရှင်လက်နက်ကန်အဖွဲ့စည်းလက်နက်ကန်တဲ့အဖွဲ့စည်းတွေကဒီဟာကိုဘယ်လိုမျိုးချောင်ရမလဲဘယ်လိုမျိုးပြည်သူလူထုကိုတသားတည်းဖြစ်ဖို့ပြည်သူလူထုနဲ့တသားတည်းဖြစ်ဖို့ဆိုတာဒါဒီကိုတော့ချောင်ဖို့လိုတော့ပေါ့ဗျာဒါမှမဟုတ်ဆိုရင်အမုန်းပွားပြီးမှနောက်ခက်ဆက်ဆက်ဒီဟာတွေကပုံရိပ်ကြံဖို့ပဲရှိပါတယ်အခုလည်းအခြေအနေမျိုးကျွန်တော်တို့ကြတော့လုတ်ပါမလုတ်ပါဆိုတဲ့ဟာမျ
အရမြန်မာနိုင်ငံတော်ဟန်ပြည်သွင်းနေရစုတ်ခွာသူဥယျာဉ်နှစ်တန်းနီးပါးသည်ရှိလာပြီးဖြစ်တယ်လို့ UN OCHA ကအော်တိုဘာလ12ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်အလားတူလူဦးရေတည်တရမ9တန်းနီးပါးဟာ2023ခုနှစ်ဖေဖော်ဝါရီလစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ဖြစ်ပေါ်လာတဲ့ပဋိပက္ခနဲ့မလုံခြုံမှုတွေကြောင့်နေရစုတ်ခွာထွက်ပြေးကြရတဲ့သူတွေဖြစ်တယ်လို့လည်းဖော်ပြထားပါတယ်ရှင်စစ်ကောင်စီလက်အောက်ခံမြို့နယ်အဆင့်ဌာနဆိုင်ရာရုံးတွေမှာငွေကြေးလက်ထိုးမှုတွေအများဆုံးတွေ့ရှိနေရပြီးလက်ဆောင်ပစ္စည်းပေးတာကဒုတိယအများဆုံးဖြစ်တယ်လို့အောက်တိုဘာလ15ရက်နေ့မှာထုတ်ပြန်တဲ့ ISP မြန်မာရဲ့အစီရင်ခံစာကဆိုပါတယ်အသေးစိတ်ကိုတော့တန်လွင် Time သတင်းဌာနကခရစ်စတီနာကစူးစီးတင်ဆက်ထားပါတယ်သူရေသနာအဖွဲ့အစည်းဖြစ်တဲ့ ISP မြန်မာကစစ်တမ်းကောက်ယူခဲ့တဲ့မြို့နယ်130ထဲအနည်းဆုံးမြို့နယ်80ကနေအများဆုံး108မြို့နယ်အထိမြို့နယ်အစဉ်ယုံတွေမှာလက်ထိုးမှုတွေဖြစ်ပေါ်နေတာလို့အစီရင်ခံစာမှာဖော်ပြပါတယ်။ထူးခြားချက်အနေနဲ့ရွှေတဲ့ပစ္စည်းတွေကိုလက်ထိုးနေကြရတာဟာမြို့နယ်တရားရုံးတွေမှာအများဆုံးဖြစ်နေပြီးဒုတိယကတော့အုပ်ချုပ်ရေးယုံတွေဖြစ်သလိုတတိယလိုက်တာကအခွန်ယုံဖြစ်တယ်လို့ ISB မြန်မာရဲ့အစီရင်ခံစာကဖော်ပြပါတယ်။နိုင်ငံရေးလှိလာသုံးသပ်သူဦးတန်းစိုးနိုင်ကတော့လက်ပေးမှုမရှိရင်ဘယ်နေရာမှအလုပ်လုပ်လို့မရဘူးဆိုတာပြည်သူတွေရဲ့ဘဝအထက်ကနေညွှန်ပြနေတာဖြစ်တယ်လို့သုံးသပ်ပါတယ်။လက်ပေးလိုက်ရင်ခါစားမှုတွေကတော့စစ်ကောင်စီရဲ့အောက်ခြေမှာရှိနေတဲ့ရုံးဌာနတိုင်းမှာဖြစ်နေတာ။ဒီကိစ္စနဲ့ပတ်သက်လို့အဓိကတာဝန်ယူရမယ်။ရဲဘွဲ့အနေနဲ့ပြောလို့ရဲဘွဲ့မှာလက်ယူလက်ပေးမှုမရှိရင်ဘာလုံငန်းမှလုံဆောင်လို့မရဘူး။မော်တော်ပြည်ကတော့မှ5000မပေးလို့ရှိရင်ကျွန်တော်တို့ကအမှုဖွင့်ခံရမယ်အနေထားနဲ့ကျုံးတယ်စေယုံနေမှာဆိုရင်လေစေယုံနေဝင်ဝင်ရဖို့တောင်းမှာအပေါက်ဆောင်ကိုကျွန်တော်တို့ကလက်ပေးမှရခြုံပြောရလို့ရှိရင်စစ်ကောင်စီရဲ့အုတ်ချုပ်ရေးနော်တရားစီရင်ရဲဌာနစတဲ့ဇန်နီယာအားလုံးဟာလက်ပေးလက်ယူမှုနဲ့လဲပတ်နေတာဖြစ်လက်ပေးလက်ယူမှုမရှိရင်တော့ဘယ်နေရာမှအလုံးလုံးလို့မရဘူးဆိုတာပြည်သူတွေရဲ့ဘဝတွေကနေပြောဒီနေ့ညွန်ပြနေတဲ့ဖြစ်ပျက်တွေအများကြီးရှိပါISB မြန်မာရဲ့စစ်တမ်းအရအောက်ခြေအဆင့်ဝန်ထမ်းတွေရဲ့အငဲစားအကြိလိုက်စားမှုလို့ယူဆနိုင်ပေမဲ့ရွှေတဲ့ပစ္စည်းတွေပါဝင်နေတာမို့တင်းငယ်တယ်လို့မဆိုနိုင်ပဲအထက်အဆင့်မှာမူဝါဒအရအကြီးစားအကြိလိုက်စားမှုတွေရှိနေကြောင်းယူဆနိုင်တယ်လို့ဆိုပါတယ်တစ်ဖက်မှာလည်းတဟုန်ထုံးမြင့်တက်နေတဲ့ငွေကြေးဖောင်းပွားမှုအထွေထွေကုန်စင်တုံးကြီးမြင့်မှုတွေကိုလိုက်မိဖို့အစိုးရဝန်ထမ်းတွေရဲ့လာစာငွေကမတိုးလာတာလည်းဖြစ်နေတာပါငွေလဲနှုန်းငွေကြေးဖောင်းပွားမှုနှုန်းဟာဝန်ထမ်းတွေရဲ့သုံးဆွဲနိုင်စွမ်းကိုများစွာပါရှားကျဆင်းသွားတဲ့အခြေအနေမှာပိုပြီးဆိုးရွားလာမဲ့အာဂရီလိုက်စားမှုဖြစ်စဉ်တွေကိုအရေးတကြီးစောင့်ချစ်တဲ့နယ်လို့ ISP မြန်မာကသတိပေးထားပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။